ก็คลีสุดแล้วก็ดีอยู่มามีบ้านเนี่ยมีแต่ส่งอ่ะแล้วก็มีบ้านกูเนี่ยแบบเพย์ชินเพย์ชินไม่บอกเนาะอะไรไม่รู้ปูพี่ออกพี่ไม่ใส่พี่แล้วกูตามแล้วเนาะกูเรียนรู้จนได้ปงจันเนี่ยกูหัวพี่ได้หาวกูได้จับเยอะแยะไปเนี่ยพาร์ทอะไรตัวรู้อะไรจับตัวรู้จะรอตัวรู้จะรอหัวเลยจุดจุดเนี่ยมีเจ้าจุยเอาจุยลุ่มเอาคลีอะไรดีลุ่มเยอะไว้ซ่าอะไรจุยอะไรสมมติอะไรไม่รู้ปงจันเยอะอ่ะเนาะ ช้าๆที่มาตู้พี่เดชสุราเลยนะช้าๆที่มาตู้พี่เดชดีทายพาสุโรชินเลยตู้เนี่ยถ้าเล่นมวยกันเนี่ยแล้วด้วยล่ะเลยตู้ช้าๆกูเลยเล่นจอยาเลยเนี่ยยายพี่เดชดีกูทานตู้พี่เดชชีสเดชสุราเลยช้าๆมีเรื่องซาเลยชีสเดชนับพี่เดชดีมาตู้พี่เดชดูมวยเดชสุราเลยตู้จอยาเลยกูยายอะไรตู้จอยาเฮียอะไรเนี่ยเนี่ยแม่เนี่ยดูมวยเนี่ยเพลย์พี่ก็ตาตู้เนี่ยดูเลยบาเวทีนี้มาปาลาที่ดาตู้เอ็ดเดียวเนี่ยตู้เนี่ยดูเลยบาเวทู้เนี่
ya hua ba di na ho di na di na o yan wo wei ma ho le a lo myo le ne ne ho ho ba le ho day trip le ho a lo myo ho mwe ni ba nya ho ni chin nya le ba covid kala so a lo lo ho ma twa aw ba ho ko wa khle ya le ta phan ne so lo a yan no ma twa phit ko ba eh da mae a lo ba no ho ne ne ba ni ni na na le lo ma hlo ga lo myo lo pa go lo myo le lo myo so ma twa phit ta ba a lo myo ตั้วတော့ยังตั้วจินเลยอ่ะไอ้หลุမျိုးဆိုလို့ရှင်သူ့ဖေကအဲ့နေ့တင်းနေတည့်ရလို့သူဘယ်မှမตั้วဘူးအလုပ်လည်းဟိုသူ့အလုပ်လည်းမตั้วအိမ်ကနေပဲသူထိုင်လုပ်ပြီးတော့မှအဲဟိုကလေးကိုထိန်ပြီးရပေါ့เนาะကလေးကူပြီးရဆိုတော့မာตั้วအဆင်ပြေပါတော့เนาะအဲ့လိုမျိုးဟိုပေါ့တင်းကြီးကမွေးနေအဲ့တော့ကတော့ตั้วတာဟိုမပုံမွေးနေตั้วမပုံမွေးနေကိုအဲ့လိုမိန်းကလေးတွေပြည့်စုตั้วမယ်ဆိုတော့သူ့ဖေလိုက်လို့မရအောင်အဲပြီးတော့ဟိုပေါ့သူ့โอเคကလေးနှာထိန်နေလို့ตั้วမယ်လို့ဆိုပြောပြတ်ထက်သွားစကားအရင်ပြောနေတော့အဲ့လို match တွေပါတက်ထိုင်ကြမတ်ကိုချုပ်ခိုင်းနေအပြီလို့ရှင်အသူ့ကိုမမေးအဖေဖေးပြီလို့ရှင်သူ့လိုချင်တာအခုဆိုလို့ရှင်ပြောရဲသူ့ကိုတိတ်ပါတော့အဲ့လိုမျိုးလေးဟိုကြောက်တဲတော့ဖက်နဲ့တော့ချွတ်တော့အာမျိုးစုံမျိုးစုံအကုန်ပြောတယ်ဟိုမျိုးအခုဆိုအမေကိုဝတ်တုတ်တယ်အသူ့ဖေးသမီးထားတာသူ့ဖေးကပြောပါလဲအမေကိုတွေ့ပြီဆိုလို့ရှင်လက်ပြေးပြီးတော့မမေဝတ်တုတ်မမေဝတ်တုတ်ဆိုပြီးခေါ်ခိုင်းအဲ့ဒါသူ့ဖေးကခေါ်မလုံးနဲ့အဲ့လိုဘာလဲဟို body shaming လုပ်တယ်ဆိုပြီးတော့လို့အပြောခံလိုက်မယ်လို့ဆိုပြီးတော့အသူ့ဖေးကသူ့ကိုပြန်ပြီးတော့တင်ပေးထား trash ဝတ်တုတ်ဆိုအတူပြန်တင်ပေးထားလိုက်တယ်သူ့တော့အခုအဲ့လိုပေါ့နော် flash card ကလေးတွေဆိုလဲပြပြတယ်သူကနန်းလေးတွေနောက်ပြီးတော့အတီးပုံလေးတွေအဲ့ဒါလေးတွေကတော့ပုံမှန်ပြပြတယ်နောက်သူ့ကိုဒီသူ့တို့ကြောင်းရနေပြီးတော့ဟိုအရင်တော့ hair glue တွေဘာတော့မှထားတော့လေအဲ့ရနေပြီးပို့ပေးတဲ့ဟာလေးတွေ cut လေးတွေပြပြတယ်နောက်ပြီးအဓိကကကြတော့အဲ့လိုမျိုးလေစာတွေးထပ်ကိုတကယ်ပြပေးခြင်းတာဒီကြီးရဲ့စိတ်ပေါ့နော်အပြင်တဘာဝအရင်ပြပေးခြင်းနဲ့အပြင်ကိုသွားစေခြင်းနဲ့ပြင်မှာဘယ်သူတွေရှိတာလဲပြင်မှာဘယ်သူတွေဘာလဲအခုက covid နဲ့ဆိုတော့အဆင်မပြေဘူးပေါ့နော်ဒီကြီးရဲ့စိတ်တဘောအရာဆိုပြီးပေါ့ဥမာကွာဟိုဟာဟိုအဘာနာဒီလိုမျိုး road trip သွားတာမျိုးတွေကိုယ်ကိုလမ်းလျှောက်ပြီးသွားတာမျိုးတွေအရေးကန်နေတွေ့မယ်တင်မလားတော်တောင်အကောင်လေးတွေရာဆိုတော့အဲ့လိုမျိုးတွေကိုသွားပေးတဘာဝနဲ့အရင်နီးစပ်စေချင်တာအဲဒါကိုစိတ်ပေါ့လေအဲ့လိုမျိုးဒီစာတွေ့ထွက်ဒါပေမဲ့အခုက covid နဲ့ဆိုတော့ဘယ်မှအများကြီးပို့လို့မရဘူးဒါပေမဲ့အိမ်မှာတော့အကုန်လုံးသင်ပေးပြည့်တယ်အစားတောက်ကအစားအဲသူစားတဲ့အသီးကိုဆိုလို့ရှိရင်သူကဒီဒီစားနေလေသူကဒီစားတာလေအစားသူ့အသင်ပေးရပါတော့အဲသူပါတဲ့ဟိုဒီကဟင်းတစ်ခုခုချက်လိုက်ပြီဆိုလို့ရှိရင်သူ့အဖေပဲပြည့်ဒီဒီပဲပြည့်ဒီဟင်းတစ်ခုချက်တယ်ဆိုလို့ရှိရင်သူစားတဲ့ဟိုနေ့တိုင်းအခုချိန်ဒီနေ့တိုင်းသူ့အတွက်ဟင်းကိုယ်တိုင်ချက်ပေးရတယ်အဒီဒီမချက်ရင်သူ့ဖေးချက်တယ်ပြီးမှဒီဒီတော့လုတ်သွားကြတယ်အဲပြီးလို့ရှိရင်လည်းဟိုကလေးကိုလည်းကိုယ်တိုင်လည်းရေချိုးပေးရအဲ့တော့သူစားတဲ့အစားအစာမှာပမာဏမှာဆိုလို့ရှိရင်ဘာပါလဲအဲ့ပါတဲ့ဟာလည်းသူ့သိစေတယ်အမဒီမှာဦးနီပါတယ်ကေဝါပါတယ်ဆိုနေရိုက်ချက်ပေးရအဲ့ချက်ပေးတဲ့ဟာမှလည်းသူ့ဒါဒီဟာစားရဲဆိုတော့သူ့သိစေတယ်အဲ့လိုဒါဘာလေးပါတယ်နော်အစားသင်ပေးရပါတော့အိမ်မှာကိုသင်ပေးမှဖြစ်မှာဆိုတော့အဲ့လိုမျိုးအဓိကအဲ့မျိုးတွေရောများတော့ဖြစ်တော့အိမ်မှာပဲလောလောဆယ်တော့ဟိုကိုတက်နိုင်သလောက်ပေါ့နော်ဖေရောမေရောနေရာအစွမ်းကုန်တော့သင်ပေးနေရပါတော့အမှန်တော့လေသူကအဲ့လိုအဖေနဲ့လည်းတူတယ်အမေနဲ့လည်းတူတယ်သူညတယ်အဲ့မဲ့ဟိုလူတိုင်းကသိတာသူပြောပဲသိတာဟုတ်ကိုဒီဟာကိုကြာသိမှမသိတာဟုတ်အဲ့ဒီခါကျတော့ဟိုဒီနေ့နဲ့တူတယ်လို့ပဲထင်တယ်တကယ်တော့သူ့နှက်ခမ်းနေပါရဲ့ကအဲဒီနေ့နဲ့တူတာတော့မှန်တယ်သူ့ဖင်နဲ့လည်းဆင်းမျိုးလုံးနေပါရဲ့သူ့ဖင်နဲ့ဆင်းဘွားလည်းချစ်တယ်ဘွားလည်းသူ့သူ့မျိုးဆိုရင်သူကလုံကျွေးချင်သေးတာဒါပေမဲ့မဟုတ်ဘူးကိုလေးကကျတော့ဟိုကိုလေးကြတော့ဒီဖြစ်ပုံစံနဲ့ကြာကိုရင်ကျွေးရှင်တဲ့ပုံစံပေါ့เนาะအဲ့လိုမျိုးလေးလောက်ကျွေးပြတာများတယ်။ဒီကတော့ကလေးဆိုတာကဒီရွယ်မှာမိဘနဲ့အနီးကပ်ဆုံးပါပဲ။နောက်ဆုံးမိဘကိုရင်ကပဲဖေးရှင်ဖေးဖေးမရှိမေမေပေါ့เนาะအဲ့လိုမျိုးပို့ပြီးတော့ဖေးမဆိုင်ပြတာတော့ကိုတောင်းတာပေါ့เนาะအဲ့တော့ကိုရင်လိုချင်တဲ့ပုံစံနဲ့ကိုဟိုဖြစ်တဲ့ဟာကိုဖြစ်စေချာပြောပြပေးတယ်။အဲဖွားတွေကလည်းသူတို့ကလိုလိုက်တာပေါ့။သူတို့ကကြတော့ဟိုလေးကျွေးချင်နေရမကြောက်ကျွေးရအောင်ကျွေးလို့မရဘူး။ကလေးကဒီလိုမျိုးပဲစားတာ။ဒီကလည်းကျွေးရတာဆိုတော့အဲ့လိုမျိုးကိုပြန်ပြောရအောင်နော်ကိုအဲကစားတာအစဟိုအဖွားတွေကြတော့သူတို့ကောင်းနေမှာတွေးတာတခါလေကြရင်ဟိုနည်းနည်းရှေးဥစွဲရှိရယ်ဆိုတာလေခါကျချော်လဲလို့ရှင်လဲဟဲ့အင်္ဂလိပ်ငါတပည့်လေးချော်လဲချော်ရတယ်လို့ပြောတော့အရန်သူတို့က
ตัวยังแค่เล่าเดี๋ยวเลยกูเลยจะมาอุชอเลยตัวดูทาเลยตัวดูทาเลยไหมตัวดูข่าววิทาเลยไหมยังเล่นไม่ชีท้าเนี่ยยังเล่นไม่ใช่ตัวก็ดูสตรองเพียวนี่ดีดูว่าเป็นรูโอ้ว่าเต็มบีเลยบ่ตุ้งจีจะเราพ่อพ่อรู้กูรู้จะอารมณ์หมดตัวอันนี้เล่นชีท้าไหมตัวอารมณ์ชอบคนนี้ลงมือเลยตัวเป็นรูจุ้ยไหมแล้วกูยังคุยจะมาหอบกูกว่าแต่กูสาบกูเรียกอารมณ์อยู่บ่เนาะอารมณ์อยู่ในนี้เลยกว่าบ่ที่เราพนันอยู่อะไรเราคลี่อยู่อ่ะที่เดียวแค่ไปอยู่แลนท่าท่ามีการสู้เป็นอะไรแต่มีเลี้ยวยากอีกเสียจะจำบ่รู้อยู่บ่เราติดไปแล้วไม่ชีเราแต่แม่แม่โอ้ตาลี่เราดูจริงเนี่ยจ้าที่แม่ไม่เปล่าอ่ะเนาะตะเกลือยาล้วงกันเลยอยู่มาว่าล้วงเสร็จแล้วซินหน้าท่าแล้วตะมีเลี้ยวเดียวแม่แม่ลงหลอกไปเนาะสก้าเราคงเปล่าไม่อ่ะป่ะแกนี่ก็ตะเกลือน้ำไม่เลยกูอ่ะเนี่ยกูคลี่ตะแผ่นเนี่ยไอ้โหลไม่เป็นไรไอ้นางเนี่ยคือก็เลิกเตียเลิกเสียเนี่ยกูเลิกก็ตู้เลิกก็คลี่เลิกก็ไอ้โหลမျိုးဆိုတော့ဟာတကယ်အင်ဂျင်မလုံးလုံးဖြစ်နေရပါတော့အဲ့လိုမျိုးဆိုဟိုခိန်းတွေပါတိတ်မကစားဖြစ်ပါဘူးသူများရဲ့ကစားနေရတွေ့အားကြတယ်ကိုတိရတခါတလေကြတယ်သူခလေးအိမ်နေခိုးကစားသေးတယ်အဲ့လိုမဆွဲဘူးမဆွဲဆော့တော့ဆော့တယ်ဟိုတနေ့ပါဆော့တယ်ခလေးဖေဖြစ်သွားလို့လားမသိဘူးဟိုအရင်အိမ်ဓာကြီးကိုဆွဆွမြမြဆော့နေရတော့မရှိသူတို့ကြလူကြီးလက်ဖြစ်သွားပြီလို့လုံလဲလုံနေရတော့ချင်းနေရပုံမှန်ထုတ်ဖြစ်တယ်အခုဒီနောက်ဆုံးထွက်ထားတော့ဒီကောင်ကလေးတစ်ချင်ပါတော့အဲ့တစ်ချင်ထွက်ထားတယ်အဲ့တချင်ကလည်း MTV ရိုက်ဖို့ပါညာလဲအစီအစဉ်ရှိနောက်ထပ်အဲ့လိုပေါ့အချင်းတစ်တွေထုတ်ဖို့ရှိရယ် show web တွေလုပ်ဖို့အစီအစဉ်တွေရှိရယ်တက်တီတွေမွေးနေရယ် show web လုပ်ဖို့အဲဟိုလာကန်းလှမ်းတဲ့တွေရှိရယ်ဟိုဒီလိုမျိုး professional online ပေါ့နော်အဲ့လိုမျိုး show web လုပ်ဖို့လာကန်းလှမ်းနေတဲ့တွေရှိဒါပေမဲ့အဲ့လိုနည်းနည်းစူးစမ်းနေတက်တီမွေးလိုက်စိတ်ကဘယ်လိုဖြစ်နေလဲဆိုတော့အခုဟာဒီနှစ်နှစ်သုံးနှစ်ပတ်လုံးကကလေးအကြောင်းစာတွေပဲဖတ်နေရလေဟိုကလေးနဲ့ပတ်သက်တဲ့ကလေးပြုစုရေးတွေကလေးနဲ့ပတ်သက်တဲ့အာဘောနော်ကလေးပြုစုရေးကလေးဖွံ့ဖြိုးရေးနောက်သူတို့ရဲ့သူတို့အတွက်ကာအစာအကုန်လုံးအဲ့ဒါတွေပဲလေ့လာပြနေတော့အချင်းအစိုးရအစ်တတွေနဲ့ဟိုတချင်းအစ်တတွေကိုမလေ့လာခဲ့ဘူးဆိုတော့အဲ့ဒါကြောင့်မို့လို့ဟိုနည်းနည်းပြန်လေ့လာရမယ်အချိန်ယူရမယ်အလုပ်တစ်ခုလုပ်မယ်ဆိုလို့ရှိရင်ဟောနည်းနည်းပြန်ပြီးတော့အများကြီးတည်ယူခြင်းပေးရအခုကအဲ့လိုကိုမိတ်လည်းဖြစ်နေတော့အရင်မတွေ့ပြဘူးဒါပေမဲ့တွေ့တဲ့ချိန်တော့ဟိုဘယ်လိုခါတလျော့တွေ့ဖြစ်တယ်ပေါ့နော်အဲ့လို online လေးပဲအခုကတော့တွေ့ပြနေရပါဘောဟုတ်အဲ့လိုမျိုးအများကြီးတော့အများနဲ့တော့မတွေ့ဖြစ်ပြီးတော့မာကြီးကလည်း covid ဆိုပေမဲ့အခုဆိုလည်းသူလည်းအလုပ်များရတယ်အဲ့လိုမျိုးဟောအကုန်လုံးနဲ့အဲ့လို online ပဲတွေ့ပြနေရဟုတ်မိမတွေကအရင်တုန်းကလည်းဟိုအရင်ကလည်း online လေးတွေ့ရင်တွေ့မတွေ့ရင်အပြင်မှာတွေ့အဲ့လိုမျိုးပေါ့အများနဲ့ဒီလိုမျိုးတော့ရှိပါတယ်ဟုတ်ကျေးဇူးတင်ပါတယ်ဟိုပေါ့နော်အခုအရင်တော့ဆိုရင်ဒီဒီတယောက်တည်းကိုချစ်တာပေါ့နော်ဟိုဒီဒီကမွေးတဲ့ trash out ကြတော့လည်းဒီဒီကမွေးတဲ့သမီးလေးမဟုတ်မဟုတ်ဖဲနဲ့သူ့ကိုတီးတန့်ကိုချစ်ကြတဲ့သူတွေရှိတယ်သူ့ကိုချစ်လို့ကိုယ်ကိုချစ်ပေးသွားတယ်ဆိုတဲ့သူတွေလည်းရှိတယ်အဲ့ဘက်ကိုတီးတန့်အရန်ကိုကျေးဇူးတင်ပါတယ်